မဲခွဲရင်ရှုံးမယ်ဆိုတာသိပေမဲ့စစ်တပ်ရဲ့လက်ရှိနိုင်ငံရေးသဘောထားကိုပြည်သူတွေမျက်မြင်သိအောင်ဖွဲ့စည်းပုံပြင်ဖို့ NLD ကစ조사တာလို့နိုင်ငံရေးလေးလာသုံးသက်သူတွေကပြောပါတယ်။ဆရာချမ်းအေးသတင်းပေးပို့ထားပါတယ်ရှင်။တရားအကမှ160ခုမက်လာဆယ်ရနေ့ကစပြီးပြည်တော်စုလွတ်တော်မှာဖွဲ့စည်းပုံပြင်ဆင်ရေးအတွက်မဲခွဲဆုံးဖြတ်တာတွေပြုလုပ်နေတာပါ။ကိုရကြမဲခွဲပြီးအဆုံးဖြတ်ယူမယ်ဆိုပေမဲ့ဖွဲ့စည်းပုံမှာပြဋ္ဌာန်းချက်တွေအရ85ရာခိုင်နှုန်းကျော်ထောက်ခံမဲမရရင်ဖွဲ့စည်းပုံကိုပြင်ဖို့မဖြစ်နိုင်ပါဘူး။အဲ့တော့တမ်းမတော်သဘောထားဆိုတာကတမ်းမတော်ထိပ်ပိုင်းမှရှိနေတဲ့ကာကွယ်ရေးဦးစီးချုပ်တွေရဲ့သဘောထားပါပဲ။နော်။သူတို့သဘောထားပါပဲ။အဲ့တော့သူတို့တွေအနေနဲ့ကျွန်တော်တို့ကဒီကိစ္စတွေလှုပ်စီခြင်းနဲ့ပြင်ဆင်ခြင်းနဲ့ဆိုတာကအခုနိုင်ငံတကာ PR တွေနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းကျွန်တော်တို့ဒီကျွန်တော်တို့ NLD အစိုးရကကာကွယ်ပေးနေတယ်။ရခိုင်ကိစ္စမှာလည်းအများကြီးတံမိုးတွေပေးပြီးလုပ်နေတယ်။အဲ့ဒီအချိန်မှာအမျိုးသားပြန်လဲတင့်ပြန်ရေးကိုတမတော်ငယ်ဆောင်းမကြည့်တော့ဘူး။တိုင်းပြည်ရဲ့ကံကြမ္မာနဲ့အနာဂတ်ကိုပြုပြင်ပြောင်းလဲဖို့အတွက်တမတော်မှာတာဝန်မရှိဘူး။အဲ့ဒီလိုသဘောထားတွေမရှိဘူးဆိုရင်ပြည်တွင်းစစ်ကဆက်ဖြစ်နေဦးမှာ။နောက်ပြီးတော့နိုင်ငံရေးတိုက်ပွဲတွေဆက်ဖြစ်နေဦးမှာ။တမတော်နဲ့နှီးသက်တဲ့နိုင်ငံရေးလေးလာသူတူကတော့နိုင်ငံရေးကနေတမတော်ဆုံးခွာဖို့အချိန်စောသေးတယ်လို့သုံးသပ်ပါတယ်။အနာရပါတီနဲ့တခြားသောနိုင်ငံရေးပါတီတွေရဲ့တက်မတော်အပေါ်သဘောထားပြော့ပြောင်းလာမှုအခြေအနေကလည်းနိုင်ငံရေးကနေတက်မတော်ဆုတ်ခွာဖို့အချိန်ကိုအဆုံးဖြတ်ပေးလိမ့်မယ်လို့ဆိုပါတယ်။မုန်းတီးတယ်ပဲပြောပြောမလိုလားမနဲ့တက်တယ်ပဲပြောနော်။မကြိုက်ဘူးဆိုရဲကျွန်တော်နိုင်ငံရေးပါတီတွေရဲ့တီလုံးတီးကွက်ပေါ်မှာမူတည်ပြီးတော့တီးပြီးတော့တက်ကကတော့မှာဖြစ်တယ်။အဲ့တော့အားလုံးကနေပြီးတော့ NLD ပါတီကြီးကအနာရပါတီကြီးကနေတက်နဲ့ပတ်သက်ပြီးတော့သူ့ရဲ့သဘောထားတွေကပြော့ကောင်းသွားတယ်။သူ့ရဲ့သဘောထားတွေအစတွေကနားလည်မှုတိဆောက်တိုင်တယ်ဆိုရင်ဒီပေါ်မှာမူတည်ပြီးတော့ကြောင်းလဲသွားမှာပါ။နေချင်းညာချင်းကြောင်းလဲနေမှာ။အဲ့လိုကြောင်းလဲဖို့အတွက်ကလည်းလက်ရှိအာဏာရဖြစ်လာမယ့်အာဏာရပါတီပေါ့နော်။ဖြုတ်တော်တယ်မှာအာဏာရပါတီရဲ့သဘောထားကလည်းတက်ပေါ်မှာပြောသွားမှုတူပါလား။ဖွဲ့စည်းပုံပြင်ရေးအတွက်ဟောပြောပွဲတွေမှာဟောပြောလို့တက်မတော်ရဲ့တရားစွဲတာကိုရင်ဆိုင်နေရတဲ့ဥပဒေသမားတူကတော့ဖွဲ့စည်းပုံကိုပြင်တာထက်အစ်စ်ပြန်ရေးတာကသာအကောင်းဆုံးဖြစ်လိမ့်မယ်လို့ဆိုပါတယ်။လက်တော်အခြေအနေအရကတော့တက်မတော်ကလွတ်တော်မှာအောင်ပွဲခံနိုင်တယ်ဆိုပေမဲ့နိုင်ငံရေးရ NLD ကအသာစီးရနေတယ်လို့ဆိုပါတယ်။တမတော်သားတွေကလုံးဝကိုမပါသင့်ဘူးဒီလွတ်တော်ကြီးမှာเนาะစစ်တပ်ကလက်နဲ့လက်ကင်ထားတယ်เนาะအပီးချအခွင့်အရေးတွေလည်းယူထားတယ်ဥပဒေပြုရေးမှာလည်းပါနေတယ်ဆိုတာကိုအတော်လွန်နေပြီအဲတဆင်းချင်းတဆင်းချင်းကိစ္စကိုကတော့မှာပဲမလုံလောက်ဘူးလုံးဝကိုဖယ်ရှားပေးသင့်တယ်လို့ဆရာတော်အဲ့လိုမှတ်ချက်ပြုခြင်းတယ်မက်ရှလာဆယ်ရနေ့ပြည်တော်စုလွတ်တော်မှာဖွဲ့စည်းပုံပါတမတော်အာဏာတွေကိုရှော့ချဖို့ပုံမှန်တွေပါဝင်အချက်ပေါင်း14ချက်ကိုပြင်ဆင်ဖို့မဲခွဲရမှာနှစ်ချက်ကိုသာပြင်နိုင်ပြီး12ချက်မပြင်နိုင်ခဲ့ပါဘူး။မက်ရှလာ17ရက်နေ့မှာပုံမှန်59စာလုံးပါဝင်အချက်ပေါင်း15ချက်ကိုပြင်ဆင်မှုမဲခွဲရမှာလဲတစ်ချက်ကိုမှ NLD ကမပြင်နိုင်ခဲ့ပါဘူး။မဲခွဲဖို့9ရက်ကြာနေသေးပေမဲ့တက်မတော်ကပဲသာစီရယူသွားလိမ့်မယ်လို့နိုင်ငံရေးလေးလာသူတွေကဆိုပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။